အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အဲ့တော့ကျွန်တော်ကเนาะဒီမှာ main database ကနေပြီးတော့မှကျွန်တော်ဘာတွေ delete လုပ်လိုက်လဲဆိုတော့ပါချေတွေเนาะပါချေတွေခုနကတော့ဆေးတွေပေါ့เนาะဟိုဘက်ကခေါ်ခဲ့တဲ့လဲဂျာတွေပေါ့เนาะအဲ့ကောင်တွေကကျွန်တော်တို့က table ကို delete လုပ်လိုက်ပြင်မယ်ဒါပေမဲ့เนาะ data ထဲမှာ query အနေနဲ့ကြံနေခဲ့တယ်เนาะအဲ့တော့ query အနေနဲ့ရှိနေတယ်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမှာ cashbook နဲ့ကျွန်တော်ကအသစ်တည်ဆောက်မယ်အဲ့ဒါကြောင့်မို့ကျွန်တော်က control လေးနဲ့ and လေးနဲ့နှိပ်ပြီးတော့เนาะ webbook အသစ်ခေါ်လိုက်မယ်ပြီးတော့မှ main database ကနေပြီးတော့မှကျွန်တော်ကဘာတွေလမ်းခေါ်မလဲဆိုလို့ရှိရင်ねကျွန်တော် chat log ကောက်ကိုလမ်းခေါ်မယ်အဲ့တော့ main database အမှာဒီမှာเนาะ tbcoa ဆိုတဲ့ကောင်လေးเนาะ chat log ကောက်လေးအဲ့ကောင်လေးကိုကျွန်တော်က load ဆိုပြီးတော့လမ်းခေါ်လိုက်မယ်ဒီဘက်ကနေဟုတ်ပြီအဲ့လိုပဲနောက်တဲ့ကျွန်တော်ဘာကိုလမ်းခေါ်မလဲဆိုလို့ရှိရင်ねကျွန်တော် from query တဲကဒီတဲရပဲเนาะအဲ့ဒီ main database တဲရပဲကျွန်တော်ခေါ်မှာက customer supplier list ကိုကျွန်တော်လမ်းပြီးခေါ်အောင်မယ် cs list 1ဆိုတဲ့ဟောင်းလေးเนาะကျွန်တော် load ဆိုပြီးတော့နှိပ်လိုက်မယ်ဟုတ်ပြီအဲ့တော့ဒီမှာဆိုရင်နှစ်ခုရလာပြီအဲ့တော့ကျွန်တော်ကဒီ account တွေပေါ့နော်ဒီ account တွေကိုကျွန်တော်က define name ပေးမယ် formula တွေက define name မှာထားပါတော့ကျွန်တော်က COA ဆိုပြီးတော့ပေးလိုက်မယ်နော် charo account ပေါ့ charo account ဆိုပြီးပေးလိုက်တယ်အဲ့လိုပဲဒီ name တွေပေါ့နော်ဒီကောင်လေးတွေကိုကျွန်တော်ဆက်လက်မှတ်ပြီးတော့ CS list ဆိုပြီးတော့เนาะကျွန်တော် define name လေးပေးလိုက်မယ် CS list list CS list ဆိုပြီးတော့ပေးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာ cashbook တည်ဆောက်မှာအဲ့တော့ကျွန်တော်တို့ရဲ့เนาะ cash item ကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့က cashbook ရဲ့เนาะ cash ရဲ့ ban ရဲ့ petty cash ရဲ့ဆိုပြီးရှိရပေါ့အဲ့တော့ကျွန်တော်ကဒီ main လောတယ်ဒီမှာတော့ကျွန်တော် ban ကတစ်ခုတည်းရှိလို့ဒါမှမဟုတ် ban ကတစ်ခုတည်းပို့တယ်เนาะ KBZ ကျွန်တော်ရိုးမှာခွဲဦးမယ်ဆိုရင်တော့ရှိသလောက်ကိုတွန်ခွဲထုတ်ရမှာပေါ့အဲ့တော့ဒီမှာကျွန်တော် main cashbook အနေနဲ့ဆိုရင်ဒီမှာ cash ban နှစ်ခုတည်းရှိရမို့လို့ကျွန်တော်ကဒီအောင်လေးကို copy ကူးလိုက်မယ်အဲ့တော့သူ့ကိုမှထားပါတော့เนาะmain account main account ဆိုပြီးပေးလိုက်မယ်ဒါမှမဟုတ်ရှင်လည်းเนาะကျွန်တော် payment ဆိုပြီးပေးလို့ရတယ်เนาะအဲ့တော့ကျွန်တော်ဒီကောင်ကို main account ဆိုပြီးတော့เนาะ table လေးစောက်လိုက်မယ်အဲ့ဒါပြီးတော့မှကျွန်တော်ကသူ့ကို formula တွေကနေ define name လေးပေးမယ်ဟော main main ac ဆိုပြီးတော့ define name လေးပေးလိုက်မယ်ဒီမှာလောတယ်เนาะ ban ကတစ်ခုတည်းပို့ရင်တော့เนาะကျွန်တော်တို့ကထပ်ပြီးထည့်ပေးရမှာပေါ့เนาะဟုတ်ပါပြီအဲ့တော့အခုဆိုရင်ကျွန်တော်တို့ cashbook ကိုစပြီးတော့ဆွဲမယ် format ချမယ်ပေါ့အဲ့တော့ကျွန်တော်ကရုံရုံဒီ date ပါမယ် IFVOIC invoice ပါမယ် NAME name ပါမယ်အဲ့ဒါပြီး MAIM main ACCOUND main account ပါမယ် SUB SAP ACCOUND set account ပါမယ် distraction ပါမယ်เนาะ D ရဲ့ CRI PTION distraction ပါမယ်အဲ့ဒါပြီးတော့မှ AMOUND amount ဟုတ်ပြီအဲ့ဒါလေးကိုကျွန်တော် table လေးစောက်လိုက်မယ် database လေးစောက်လိုက်မယ်ပေါ့နော်ဒါက database လို့ခေါ်တာပေါ့အဲ့တော့ကျွန်တော်က design နဲ့ကနေမှဒီ database ရဲ့ name လေးကိုနော် tb underscore ဘာနဲ့ csa cash in ဆိုပြီးတော့နော်ပေးလိုက်မယ်အဲ့တော့ဒီ name နော် name ဆိုတဲ့နေရာမှာကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်က data validation လုပ်မယ်နော် cs list ကို data validation လုပ်မယ် list equal cs list list ဟုတ်ပြီ main account ဆိုတဲ့နေရာမှာခုန main ac ဆိုတဲ့ကောင်လေးကိုကျွန်တော် data validation လုပ်မယ်ဒါကကျွန်တော်တို့က data normalization ထွက်အောင်လို့เนาะ data consistent ထွက်အောင်လို့ equal main main ac เนาะ main ac ဆိုပြီးတော့ဟုတ်ပြီ main ac လဲဝင်လာပြီးတော့မှဒီ set account ဆိုတဲ့နေရာမှာခုနကကျွန်တော်တို့ coa ဆိုတဲ့ဟာတွေကျွန်တော်အကုန်ထည့်မယ်เนาะlist equal coa ဆိုပြီးတော့ကျွန်တော်ကထည့်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်ကဟာလေးကိုပဲကျွန်တော် copy ကူးလိုက်မယ် control c ဒီဘက်ဘေးလေးမှာချလိုက်မယ် control v အဲ့တော့ဒီမှာဆိုလို့ရှိရင်လည်းအကုန်လုံးကတော့ပါလာပြီးသားပေါ့နော်အဲ့တော့ဒီ table ပေါ့နော်ဒီ table ကိုကျွန်တော်ကနာမည်ပေးမယ်အဲ့တော့ဒီမှာဆိုရင် cash in 6ဆိုတဲ့ဟာလေးမဟုတ်ဘူးဒီကောင် cash out ထွက်မယ်နော် cash out ထွက်မယ်ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်အခုဒါစရင်စသွင်းမယ်ပေါ့အဲ့တော့စင်းစသွင်းမယ်ဒီမှာကျွန်တော် open new ကိုတော့ကျွန်တော်ကဂျာနေကနေထည့်မှာဆိုတော့ဒီကနေ open new ကိုကျွန်တော်မထည့်တော့ဘူးအဲ့တော့ကျွန်တော်ကရေဦးဆုံးဘယ်ကိုသွားလိုက်မယ်အဲ့တော့ဒီ main เนาะ AC လို့ဖွင့်အဲ့တော့ကျွန်တော် save day book ရယ် purchase day book ရယ်ကိုကျွန်တော်ဖွင့်မယ်
အဲ့ဒီမှာဆိုရင်ဘောင်ချ1ပေါ့နော်ဘောင်ချ1မှာဆိုလို့ရှိရင်သူက16500.9ရှိတယ်စေးပေါ့နော်အဲ့တော့ဒါပါတော့နော်တရက်တလ20နှစ် invoice ကထားပါတော့ CSH 0001နေရမောင်အဲ့တော့ main ကငွေရလားဘဏ်ထဲကနေပေးရတာပေါ့တော့ကျွန်တော်ငွေသားရတယ်ပေါ့အဲ့တော့ကျွန်တော်တို့က save ဖြစ်တဲ့အတွက်ကြောင့်မလို့ account receivable နဲ့ချိန်မယ် ACCOUNT account RECIVABLE account receivable အဲ့မှာ description ရေးမယ်ထားပါတော့ကျွန်တော်တို့က CSA gas RECIVE currency for SALE say invoice က S0001 အဲ့ဒီကောင်က16000.9ခုလိုပုံစံလေးဒါက gas in နဲ့ပတ်သက်ပြီးတော့ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်ပိတ်လိုက်မယ်အဲ့လောဒီ gas book လေးကိုကျွန်တော်စိတ်လိုက်မယ်နော်စိတ်လိုက်မယ် browser ထဲကနေမှခုနကတော့ကျွန်တော်ဒီ account ကြီးထဲမှာစိတ်မယ်အဲ့တော့ book က CSA gas BOK book gas book ဆိုပြီးတော့စိတ်လိုက်မယ်ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်နောက်ထပ်တစ် file ဖွင့်မယ်ဘာဖွင့်မလဲဆို purchase day ပေါ့နော် purchase day ဆိုငွေထွက်မှာအဲ့တော့ဒီကောင်ကဘောင်ချာကနော်ဒါ11000နဲ့မှ6ပေါ့နော်အဲ့တော့ငွေထွက်မယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီဘက်မှာဒါငွေထွက်တဲ့နေရာပေါ့နော်တရှိချင်းစီလောက်ထားလဲရရနော်တော့လေကျွန်တော်ကဒါငွေလောင်လို့ဒီမှာတရှိချင်းစီမလောက်တော့ဘူးဒီရှိထဲမှာပဲပေါင်းလုပ်လိုက်တော့တယ်အဲ့တော့ဟုတ်ပြီကျွန်တော်လွယ်ကူဆုံးနည်းနဲ့တွေ့အောင်ကျွန်တော်ဒါလေးကို group ဖွဲ့လိုက်group ဖွဲ့မယ်ဟုတ်ကဲ့နော်ဒီမှာ group ဖွဲ့လိုက်မယ် data ထဲမှာနော်ဒါဆိုရင်တစ်ခါတည်းကျွန်တော်တို့ကနော်ဒါဆို cash out ကိုရောက်သွားမယ်အဲ့တော့ဒီကောင်းကိုကျွန်တော်ကCASA gas OUT out gas out ဆိုပြီးတော့နာမည်လေးပေးလိုက်မယ်နော်ပို့ပြီးဝင်လာတော့ဒီအပေါင်းလေးကိုနှိပ်လိုက်ရင် gas in ကိုရောက်မယ် CASA gas in နော် gas in ဟုတ်ပြီဒါတော့ format တွေကတော့เนาะ setting တွေတော့တွန်ချမှာကိုယ့်ရဲ့เนาะ color တွေပေါ့ကိုဘယ်လိုလိုချင်လဲအဲ့တော့ကျွန်တော်က okay cash out ကလည်းတရက်တလเนาะ20နဲ့ invite ကအဲ့တော့ CSH ထားပါတော့ OUT out ဆိုပြီးတော့ CSH O လောက်လိုက်မယ်เนาะဒါကတော့ထားပါကျွန်တော်တို့မှာရှိတဲ့ number ပေါ့เนาะ CSH out ပေါ့နော် OUT out 333တက်လောက်လိုက်မယ်နေကမောင်ပဲသူကြတော့ကျွန်တော်ဟုတ်ပြီငွေသားပဲထွက်တယ်ပေါ့သူကဘာလဲဆိုတော့ purchase ဆိုကြမှာအကောက်ပေလေးပဲနဲ့ချိန်ရမယ် ACCOUNTAN ACCOUN အကောက် PAYBLE အဲ့တော့ထားပါ CSA gas PAID base gas base for BURCHASC purchase invoice က P001ဒီကောင်က11000နဲ့မှ6ဟုတ်ပြီနော်ဒါဆိုလဲကျွန်တော်တို့ထားပါတော့ဝယ်တဲ့လူကပေါ့နော်ပါချေသားကျွန်တော်တို့ဘောင်ချာနဲ့ဒါငွေလာထုတ်တယ်ပေါ့အဲ့ဒါဆိုကျွန်တော်တခါတည်းအခုလိုပုံစံစရင်သွင်းမယ်အဲ့လိုပဲဝယ်တဲ့ချိန်မှာလဲဝယ်တဲ့လူကဟိုပါချေဒီဘုတ်ကနေစရင်သွင်းထားမယ်ပေါ့ပြီးအဲ့တော့ဒီကောင်ကငွေဝင်လာမို့လို့နော် CSA in ဆိုပြီးတော့လုံးလိုက်မယ်ဟုတ်ကဲ့ပါအခုမှဆိုတော့ကျွန်တော်တို့ cash book မှာပေါ့နော်အကျန်းတယ်လေးတော့ရပြီဒီကနေကျွန်တော်တို့ query တွေဘယ်လိုဆွဲထုတ်မလဲဆိုတာဆက်ပြီးလေ့လာမယ်အားလုံးကိုကျေးဇူးတင်ပါတယ်